ပါဆောင်တဲ့ဖောက်ထုတ်ကညီကိုတော်တယ်ခင်ဗျားတို့နော်ပါဆောင်တဲ့ဖောက်ထုတ်ကဗားတယ်လေညီရကိုတော်တယ်ဘာကြောင့်ညီကိုတော်ရတဲ့တုံးဆိုတော့ပါဆောင်ကပြင်းရင်ဖောက်ထုတ်ကဖြင့်တတ်တယ်ခင်ဗျားတို့တော်ခြင်းသလားဖြင့်ခြင်းသလားဟမ်တော်ခြင်းများတော်ခြင်းတော့ပါဆောင်ကြီးနဲ့မနီးရနော်ပါဆောင်တဲ့အမျိုးတော်လို့မရဘဲကမင်းနဲ့ငါနဲ့လွတ်တော်လို့မဖြစ်ဘူးဟုတ်လားနီးလို့မဖြစ်ဘူးပါဆောင်ပြင်းရင်တော့ဘာဖြစ်မလဲဖောက်ထုတ်နဲ့ရှင်းလိမ့်မယ်ဒါမှမဟုတ်ရတော့ငငယ်ဆရာတော်ကြီးကဩဝါဒပေးနေတဲ့ငယ်ဆရာကဒီကပြားလေးတော့ချပေးဖို့လေဆရာများတို့လည်းလိုက်ဆိုကြည့်ကြပါဆောက်ကပြင်းပါဆောက်ကပြင်းဖောက်ထုတ်ဖြင်းဖောက်ထုတ်ပြင်းမွေးခြင်းပေါက်ပေါ်မှတ်မွေးခြင်းပေါက်ပေါ်မှတ်ပြင်းဖြင်းလေးထုံပြင်းဖြင်းလေးထုံအလုံးစုံလုံးစုံလူနှုံဖြစ်မီမှတ်လူဖြင်းဖြစ်မီမှတ်လူအဖြစ်မီမှတ်အဲ့ဒါမှတ်ကြရောတော့ဟုတ်လားဟာပါစောက်ကပြင်ဖောက်ထုတ်ဖြင်းမွေးချင်းပေါက်ဖို့မှတ်မွေးချင်းပေါက်ဖို့ဆိုတာညီအကိုလိုပဲကတ်နေတာပဲပြင်းပြီဆိုတော့ဖြင်းပြီတော့မှတ်ပြီတော့ကံဝိရိယလူရအစွမ်းတို့မှာကံစွမ်းညာစွမ်းဝိရိယစွမ်းအဲ့ဒီအားလုံးဟာဝိရိယအစွမ်းသာလဲပမာဏပဲနော်ဝိရိယအားထုတ်မှုရှိမှသာလဲဘယ်လိုလုပ်ရမယ်ဆိုတာသိတယ်သိတဲ့အတိုင်းကြိုးစားအားထုတ်မှာညာစွမ်းဆိုတာသိတာပြောတာနော်မကြိုးစားရင်ဖြစ်ပါမလားကံစွမ်းဆိုတာအတိတ်ကံဘာမှလုပ်လို့မရဘူးအတိတ်ကံဟုတ်လားပစ္စုပ္ပန်မှာပစ္စုပ္ပန်မှာအကြောင်းကောင်းပစ္စုပ္ပန်မှာအကျိုးပေးတာကိုကကျူစားရတယ်ပစ္စုပ္ပန်ကံမှာအားကိုရမှာနော်အဲကြတော့အိုက်ကံဆိုတာလည်းအလုပ်ပါပဲနော်အဲကြတော့ဝိရိယလည်းပါသွားတာပေါ့အဲကြတော့ကျူစားမှုဒီတာလည်းပမာဏပဲအဲမပြင်းဖို့လိုတယ်ဘာလို့လဲဆွဲဆွဲမြဲမြဲတည်တည်ငြိမ်ငြိမ်ကျူကျူစားစားလုပ်ဖို့လိုတယ်အဲဒါခဏခပြားလေးမှတ်ထားကြအောင်ပါစောက်ကပြင်းဖောက်တို့ပြင်းမွေးခြင်းပေါက်ပေါ်မှတ်ပြင်းပြင်းလေးထုံအလုံးစုံလူနှုံဖြစ်မည်မှတ်လူအဖြစ်မည်မှတ်လူဖြင်းဖြစ်မြင်မှအပြာကဲသင်ရတော့တော်စင်တော့မပြင်းကြနဲ့ပြင်းရင်တော့ဖြင်းသွားလိမ့်မယ်မတော်ပဲနဲ့